Mizzima TV Senego Washington DC Miro Kane Yaku Tin Sep in Iware, Kutkamaro, Nanganaka Din Samarabu Sepio Timpia Pijamare. နောက်နောက်ဆက်တဲ့ဩဂတ်စ9ရက်နေ့တုန်းကတာလီဘန်တွေအာဖဂန်နစ္စတန်နိုင်ငံကိုသိမ်းပိုက်လိုက်ချိန်တုန်းကအာဖဂန်သတင်းတောက်တချို့နိုင်ငံတွေကနေထွက်ပြေးခဲ့ကြပါသည်ဒီတွေကတချို့ကအခုချိန်မှာတော့အမေရိကန်ပြည်အောင်စုမှခြေချနေထိုင်ပြီးတော့ဘဝသစ်စနိုင်မှုကြိုးစားနေကြပါသည်ဖျူအမေရိကန်အသံနဲ့ The New York Times ဇာဘီဟူလာဂါဇီဟာအခုချိန်မှာတော့တက်ဆက်ပြည်နယ်ဟျူစတန်မြို့မှာရွှေ့ပြောင်းချေချနေထိုင်နေပါသည်။နှစ်ထောင်နှစ်ဆက်တဲ့ဩဂတ်စလကတာလီဘန်တွေအာဖဂန်ကိုသိမ်းပိုက်ချိန်တုန်းကသူ့အပါဝင်သတင်းတောက်ရာနဲ့ချီနိုင်ငံတွေကနေထွက်ပြေးခဲ့ကြပါသည်။လက်ဒဖီဟူဒူဇေပဒါဘေဂင်းလုံကြုံစွာနေနိုင်ပြီးအစာငတ်ပြီးမသေးဘူးဆိုရင် အနည်းဆုံးတော့အလုတ်ကင်ခွင့်လန်းရှိမယ်ဆိုရင်ကျွန်တော်ပြန်ကျင်ပါတယ်ဘသူမှတော့သူများနိုင်ငံမှာဒုက္ခတဲ့အဖြစ်တသက်လုံးမနေကျင်ပါဘူးတာလီဘန်တွေအာဖဂန်ကိုသိမ်းချိန်ကစပြီးတော့သတင်းမီဒီယာလုံငန်းအားလုံးရဲ့၄၀%ကနေပိတ်သိမ်းခံရပြီးတော့သတင်းတောက်အယောက်၆၀၀၀လောက်အလုတ်ပြုတ်သွားတဲ့အကြောင်းနေကြီးမချသတင်းတောက်များအဖွဲ့ရဲ့ချက်လက်တွေမှာဖော်ပြထားပါတယ်အာဖဂန်နစ္စတန်အရှေ့ပိုင်
ပြောပါသေးတယ်။ American ပြည်ထောင်စုကိုကျွန်တော်ရောက်လာတော့ပတ်ဝန်းကျင်အသစ်မှာနေသားကြအောင်လုပ်ပြီးတော့ကျောင်းဆက်တက်ဖို့ပါ။ဒါမှကျွန်တော်နိုင်ငံကိုပြန်တဲ့အချိန်ကြာရင်ဒီအတွေ့အကြုံတွေကိုအသုံးချနိုင်မှာပါ။အဲ့လိုဆိုရင်ကျွန်တော်အတွက်ကြီးမားတဲ့အောင်မြင်မှုတစ်ခုဖြစ်လာမှာပါ။မကင်ပြောင်စုမှနေထိုင်တဲ့တခြားအာဖဂန်နိုင်ငံသားတွေနဲ့တွေ့လို့ရှိရင်အိမ်ပြန်ရောက်သွားသလိုခံစားရတဲ့အကြောင်းသူကပြောပါသေးတယ်။ဒီတက်ဇမ်ကပလ်အာဖဂန်နာအာဖဂန်နိုင်ငံသားအချင်းချင်းတွေ့ကြရင်အတိုက်အဝန်းတစ်ခုအဖြစ်ခံစားရပါတယ်။အာဖဂန်နစ္စတန်နိုင်ငံကနေထွက်ပြေးလာသူအယောက်9000ကျော်အတွက်မကင်ပြောင်စုမှအခြေချဖို့အမေရိကန်အစိုးရကထောက်ပံ့ပေးထားတဲ့အကြောင်းမကင်နိုင်ငံသားဌာနက2021ဒီဇင်ဘာလတုန်းကထုတ်ပြန်ထားပါသေးရှင်။